စားသုံးစီများမှာခြေခံအားဖြင့်ကျန်းမာရေးအရာတင့်တင့်စွာစားသုံးနိုင်တဲ့မပြည့်ဝစီများတက်နိုင်သမျှလျှော့ပြီးစားသုံးတဲ့ပြည့်ဝစီများနဲ့လုံးဝမစားသုံးတဲ့အသွင်ပြောင်းစီများဟူ၍သုံးမျိုးရှိပါတယ်မပြည့်ဝစီများကိုတင်တင်စွာစားသုံးခြင်းဖြင့်ခန္ဓာကိုယ်အတွက်ကောင်းမွန်တဲ့သွေးတွင်းအဆီတက်များကိုမြင့်တက်စေပြီးမကောင်းတဲ့အဆီတက်များကိုလျှော့ချပေးခြင်းဖြင့်နှလုံးယောဂနဲ့စီးကျူယောဂစတဲ့မကူးဆက်နိုင်တဲ့ယောဂများဖြစ်ပွားနိုင်ခြင်းကိုလျော့နည်းစေနိုင်ပါတယ်။စားအောင်စီစီကျော်စားစာများတိရစ္ဆာန်များရတဲ့အဆီများအဆရှိတဲ့ပြည့်ဝစီများစားသုံးခြင်းကြောင့်မကောင်းတဲ့သွေးတွင်းအဆီတက်များလွန်ကဲစွာမြင့်တက်စေပြီးအဝလွန်ခြင်းအသည်းအဆီဖုံးခြင်းသွေးကြောနိုင်ရန်မှာအဆီများကတ်ခဲပြီးသွေးကြောများကျင်ကနှလုံးသွေးကြောပိတ်ယောဂါနဲ့လေဖြတ်ခြင်းတို့ကိုဖြစ်ပေါ်စေနိုင်ပါတယ်။အသင့်စားအစားစာများဖြစ်တဲ့အာလူကျော်ကြက်ကျော်ကိတ်မုတ်ပေါင်မုံစာရီတို့မှာလည်းပါဝင်တဲ့ဆီများဖြစ်တဲ့အသွင်ပြောင်းဆီဟာအစားတောက်များပုံမူတရှိခံပြီးအရစာရှိသည်ဖို့ပုံမှန်အသုံးပြုတဲ့ဆီမှာဟိုက်ဒရိုဂျင်ဓာတ်ထည့်သွင်းပေါင်းပြီးဆီဖြစ်ပြီးတော့ပြည့်ဝစီစားသုံးခြင်းရဲ့ဆိုးကျိုးများအပြင်သွေးတွင်းဆီများကိုပုံမူပြီးတက်စေခြင်းကောင်းမွန်တဲ့သွေးတွင်းအဆီဓာတ်ကိုကျစေပြီးခန္ဓာကိုယ်တွင်ရောင်ရမ်းမှုများဖြစ်စေခြင်းတို့အပြင်ဆီကျူယောဂါကိုပို့ပြီးဖြစ်ပွားစေနိုင်ပြီးနောက်ဆက်တွဲဆိုးကျိုးများစွာခံစားရနိုင်ပါတယ်ဆီကိုစားသုံး၍အသားမဖြစ်တော့လဲဆီမစား၍လည်းမဖြစ်တာကြောင့်ပြည့်ဝစီများကိုတတ်နိုင်သမျှလျှော့စားပြီးအသွင်ပြောင်းစီများစားသုံးခြင်းကိုလုံးဝရှောင်ကျဉ်ရမှာဖြစ်ပါတယ်ဒါကြောင့်ဆီသုံးဆွဲမှုကိုအိမ်တော်စုတစ်ခုမှအစပြု၍တနိုင်ငံလုံးတိုင်းတာဖြင့်လျှော့ချသုံးဆွဲနိုင်မည်ဆိုပါကနေ့စဉ်စားသုံးစီတင်သွင်းမှုအတွက်သုံးဆွဲနေရတဲ့နိုင်ငံသားငွေတက်တာစီမဲ့ဖြင့်နိုင်ငံသားတိုင်းရဲ့ကျန်းမာရေးအဆင့်တန်းမြင့်မားလာပြီးတက်တန်းစီနေထိုင်နိုင်မှာပဲဖြစ်ပါတယ်ခင်ဗျာ